ဘဝဆိုတာရေကန်တစ်ခုမဟုတ်ဘူးဘဝဆိုတာကမြစ်တစ်စင်းပါမြစ်ရဲ့အလျားကို တိုင်းလို့မရပါနဲ့လိုင်းလီနဲ့အတူတူတော့ရွေးရှားနေစေပဲဒီလိုပဲကျွန်တော်တို့ဘဝတွေမှာဘာဖြစ်မှန်းတော့မသိဘူးဒါပေမဲ့လိုင်းလီနဲ့တူတဲ့ကြောရှင်စရာကောင်းတဲ့အချိန်ကြီးလိုင်းလီနဲ့တူတဲ့ခက်ခဲတဲ့အချိန်ကြီးလည်းရှိနေမှာပဲအခုလက်ငင်းချိန်လေးကိုတန်ဖိုးထားပါ လက်ငေးအချိန်လေးကိုခံစားပါအခိုက်အတန့်တိုင်းဟာကိုဘဝရဲ့တန်ဖိုးရှိတဲ့ဒင်းငါးပြားလေးတွေပဲနေ့စဉ်ဘဝမှာအံ့ဩစရာလေးတွေရှာပါနေ့စက်တစ်စက်ပြုံးချီတစ်ခုဒါတွေကဘဝရဲ့အလှပတရားပဲဘဝရဲ့လှပဆုံးသောအရာတွေကငွေနဲ့ဝယ်လို့မရဘူးတခါတလေဘဝကိုရုပ်ရှင်စကားအဖြစ်မြင်ကြည့်ပါကိုက ဇက်လန်းဖြစ်နေရဆိုတာကိုမမေ့ပါနဲ့ဇက်လန်းကိုလေကိုကြိုက်တဲ့ဇက်လန်းကိုဖန်တီးလို့ရတယ်အောင်မြင်တဲ့ဇက်လန်းပျော်စရာကောင်းတဲ့ဇက်လန်းစိတ်ချမ်းသာစရာကောင်းတဲ့ဇက်လန်းကိုကြိုက်တယ်လို့စီမံလို့ရတယ်ဘဝခီးမှာချော်လဲတာတွေရှိပြီဒါပေမဲ့ဒါတွေကကိုရဲ့ဇက်လန်းကိုစိတ်ဝင်စားစရာဖြစ်စေတယ်ဒီတော့ဘဝမှာလဲကြတာနဲ့ကြုံတွေ့ပြီဆိုရင်အော်ငါရဲ့ဘဝက ပို့ပြီးတော့မှစိတ်ဝင်စားစရာကောင်းတဲ့ဇလန်းတစ်ပုဒ်ဖြစ်လာပြီလို့တွေးပါတပင်းတပင်းလိုနေထိုင်ပါမိုးကိုခံစားပါနေရောင်ကိုစုပ်ယူပါဘယ်လိုရာသီမျိုးမဆိုရေးရဲရင်ရင်ရှင်သန်ပါကိုယ့်ရဲ့ဘဝကိုကိုယ်တိုင်ချစ်ပါဘာကြောင့်လဲဆိုတော့ကိုယ့်ရဲ့ဘဝကကိုယ့်ကိုကောင်းတာတွေပြန်ပေးမှာမဟုတ်လို့ပဲဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတယ်ဆိုလို့များတာဖြစ်ပါတယ် ကျွန်တော်ဒီကံပဲမိတ်ဆွေတွေဟာလေဒီတနေ့ကိုပြောပဲရှင်းရှင်းနဲ့ဖြတ်သန်းရင်းအောင်မြင်ပြောရှင်းတဲ့ဘဝတွေကိုကြားစီဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်တို့